ရှာပေါ်မှာဆွဲဝါလာခောက်ဆွဲမှာမီဟုံဟုံတောက်တလို့ခက်ပြင်းပြင်းအရသာအသည့်ဝါလာမီတော့စီချက်ခောက်ဆွဲ哦ကိုကဇာညွန်ခွဲတာဆိုတော့လေဝတ္ထုနဲ့တိတ်ပြီးတော့ဟိုမကွဲပြားပါဘူးဝတ္ထုတွေကစိတ်ခံစားချက်နဲ့ဒီဇာညွန်လဲမှာဖော်ထားတဲ့စိတ်ခံစားချက်နဲ့အကုန်အတူတူပါပဲရေမီတောတောင်တဘာဝလည်းအကုန်အတူတူပဲတခုပဲကွာတယ်ခစ်စနစ်ပေါ့နော်ခစ်ကတော့အရင်တုန်းကခစ်နဲ့အခုဒီခစ်နဲ့ဟိုတော့အရင်တုန်းကကွန်ပျူတာတွေနဲ့ဒီဟို digital တွေတိတ်ခစ်မစားသေးတဲ့အချိန်ပေါ့နော်တောင်နဲ့တောင်နဲ့စာနဲ့ပဲရေးတဲ့အချိန်အခုဒါကတော့2018 2019ဖြစ်တဲ့အတွက်ဒါ digital ခစ်ပေါ့နော်အဲ့တော့အဲ့ဒါကိုပြန်ပြီးကြောင်းရတယ်အဲ့တော့ဘာပဲဖြစ်ဖြစ်ရေဘူးရချုံကြည့်လိုက်လို့ရှင်ရင်ဒီရုပ်ရှင်ကိုကိုဇန်ညွှန်းရေးတယ်ရတဲ့ခါမှာတိတ်အားအရာကြီးတော့မဟုတ်ဘူးပေါ့ဒါပေမဲ့အခုပြန်ကြည့်လိုက်တဲ့ခါကျတော့အော်မဆိုးပါဘူးကျေနပ်ပါလေမိမတယောက်ချစ်သူတယောက်လက်ထပ်ဆိုတော့လုံခြုံမှုအတွက်ကာကွယ်ဖို့နိုင်ငံမိသားစုဘဝနဲ့ကိုကိုကိုအရေးပါအရာရောက်ဖို့အတွက်အိမ်တော်ပြုတိုးတင်ထူထောင်ကြတယ်နင်အဲ့ဒါတွေဘလို့မှမလို့လားအဲ့တော့မောက်ဖြေကပါတယ်လေဆက်ရှိရလိုက်စေအပုံလုံးဇန်ညုံကိုကဝတ္ထုနဲ့အပုံထပ်တူမကြဘူးလေဇန်ညုံကိုရေးတဲ့အခါမှာဇန်ညုံအမြင်နဲ့ပဲရေးရတာကိုဝတ္ထုကတော့တသက်ပေါ့နော်ဇန်ညုံနဲ့ဒီရုပ်ရှင်နဲ့တော့ထပ်တူကြပါတယ်ဒါရိုက်တာကလည်းကျွန်မရေးထားတဲ့ဇန်ညုံအတိုင်းကိုသူကအပုံလုံးမရှိတေးဥပေါ်ပေးတယ်ဖန်တီးပေးတယ်ပေါ့နော်ကျိုးနေရာတွေမှာကျွန်မမမြင်လိုက်တဲ့အကွက်လေးတွေကိုတောင်းမှဇန်ညုံနဲ့မှမပါတော့ညွှန်းလေးတွေပေါ့နော်ညွှန်းဆိုချက်ကလေးတွေအဲ့ဒါကျွန်မတို့ဇန်ညုံနဲ့မှထည့်မရေးပဲနဲ့ထားတာတောင်းဒါရိုက်တာကသူ့သူဖန်တီးပြီးတော့သူ့စိတ်နဲ့ဟန်ဒီဘီရိုက်သွားပေးတဲ့အတွက်ဒါလေးကပူလှပါခွန်နေအရာချစ်တာအဲချစ်ကိုခမစောလာရဲကျွန်တော်ကိုနေကြတယ်အားလုံးခမဖြစ်စီးခဲ့ပုံတိုက်ကအထွန်းနေငေါ့လက်တတနေမဝဝနေရနေနေအရာနေတာကိုတုံးချောက်တက်တာကဲရောချစ်တာလာကျွန်မကဇာညွှန်းရေးပြီးတဲ့နောက်ကိုဟိုတိတ်အများကြီးဝင်မဆွတ်ပါဘူးရေးထားတဲ့အတိုင်းပဲလေဆိုတော့ဒါပေမဲ့လေလိုရာလေးတွေရှိရင်ဖြည့်လို့ရအောင်ဥပမာဟိုအယခင်းလေးကိစ္စပေါ့နော်အဲ့ဒါမျိုးအယခင်းရဲ့မပမုတ်အဲပရိုဒက်ဆက်ပါညာအသေးခွဲလေးတွေပါအဲ့ဒီအသေးခွဲလေးတွေကလိုရာရှိလို့ရှိရင်ကျမကဘေးမှာရှိနေတော့သူလမ်းမေးတယ်ကျမရှိရင်သူလမ်းမေးတာပေါ့နော်မရှိရင်တော့ဒီတိုင်းရိုက်တယ်ကျမရှိတဲ့ခါကျတော့တော်တော်ပါဆရာမကိုသွားမေးကြည့်ပေါ့နော်အဲ့တော့ကိုကလည်းအဲ့ဒါကိုပြောပြပေးပါတယ်တကယ်တော့ကျမမလိုပါဘူးတကယ်တော့ဇာညွှန်းတိုင်းပေးလိုက်ပြီးရင်ဒါရိုက်တာနဲ့အက်တာတွေနဲ့သူကသူရိုက်လို့ရပါတယ်ရုပ်ရှင်ကိုတကယ်ကြည့်တဲ့ခါကျတော့အဲ့ဒီစိတ်ရင်စိတ်တွေပျောက်သွားမှာပါလို့ကျမကတော့ပြောချင်ပါတယ်ဟိုတီဇာတို့ဘာတို့ကြည့်ရတဲ့ခါကျတော့သူကတိတ်တိတ်လေးတွေပဲပြတာဖြစ်တဲ့အတွက်အားလုံးကိုသိဖို့မပေါ်နိုင်ဘူးပေါ့နော်အခုတော့အခုလိုအစာဆုံးကြည့်လိုက်တဲ့ခါကျရင်ဒီတဲ့ရယူမော်ဒီကျမရဲ့ဝတ္ထုတွေကယူမော်နဲ့တိတ်ကွဲလွဲမှုတိတ်မရှိဘူးတနည်းကလည်းအဲ့ဒီလိုပဲအဲ့ဒါကိုပန်ကျွတ်သူကလည်းကောင်းကောင်းကျုပ်ဆောင်သွားနိုင်တယ်ဆိုတာသူတွေ့သွားမှာပါကျေးဇူးတင်ပါတယ်ဘယ်ကဘယ်ကယောက်ချတယောက်ပေါ့သူအတ္တမကချင်းမြတ်တွေတပြိုင်တည်းမှာပဲနာကြီးဆိုအဲ့မုန်တိနိုင်ဘီမတယောက်ဆရာဝန်ဖြစ်ကိုလည်းယောက်ျားတယောက်လွယ်လွယ်နဲ့မကြောက်ဘူးမုန်းစင်းရကြာမောင်းလို့ပြောရင်မောင်းတန်ဘရကင်ကင်းရဲ့ရှုံလိုက်ချစ်